COVID-19 ကန့်သတ်ချက်တွေအရရန်ကုန်ကိုပြန်ပြီးတော့မဲမပေးနိုင်တဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ဟာနေပြီးတော့မှဒီကနေ့ကြိုတင်မဲလာပေးခဲ့ကြပါတယ်။နိုင်ငံတော်သမ္မတဦးဝင်းမြင့်ကသူ့ရဲ့မဲဆင်းပါရှိရာတာမွေမြို့နယ်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကလည်းသူ့ရဲ့မဲဆင်းပါရှိရာဗဟန်းမြို့နယ်အတွက်အသီးသီးကြိုတင်မဲပေးခဲ့ကြတာပါ။မြန်မာဒီမိုကရေစီအဖွဲ့ချုပ်ရဲ့ခေါင်းဆောင်တွေလည်းဖြစ်ကြတဲ့ဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့နှစ်ဦးစလုံးဟာသူတို့ရဲ့သက်ဆိုင်ရာမဲဆန္ဒနယ်တွေမှာပါဝင်တဲ့ပြည်သူလွတ်တော်အမျိုးသားလွတ်တော်နဲ့တိုင်းဒေသကြီးလွတ်တော်နေရာတွေအတွက်ဆန္ဒမဲ၃မဲစီပေးရတာဖြစ်ပါတယ်ကိုဗစ်ကြောင့်မိမိရဲ့နေရပ်ကိုပြန်ပြီးမဲမပေးနိုင်တဲ့သူတွေအတွက်အခုလ25ရက်နေ့အထိပုံစံ15နဲ့လျှောက်ထားပြီးမဲဆန္ဒနဲ့ပြင်ပရောက်သူတွေအဖြစ်ကြိုတင်မဲပေးဖို့အတွက်ပြောင်းစုရွေးကောက်ပွဲကော်မရှင်ကခွင့်ပြုပေးထားတာဖြစ်ပါတယ်။အဲ့ဒီကြိုတင်မဲတွေကိုသက်ဆိုင်ရာရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းနိုဝင်ဘာလ1ရက်နေ့နောက်ဆုံးထားပြီးပေးပို့ရမှာဖြစ်ပါတယ်ခင်ဗျာ။